ဖြူလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှယဟန်ရှင်လူပြည်သူအားလုံးတောကခတ်တဲ့ကင်းဝေးနေ၍ကောင်းကျိုးလိုရာဆန္ဒပြကြပါစေ။ရာသီဆက်ဝင်းတို့သည်တရွေ့ပြောင်းလဲလာတာယခု2022ဒီဇင်ဘာလနောက်ဆုံးရတ္တပတ်ကိုရောက်ရှိလို့လာပါပြီ။တက်ရှိတမဲ့လူသားတတ္တဝါတွေကလည်းကံတွေကောင်းလိုက်ဆိုးလိုက်ငိုလိုက်ရီလိုက်ပျော်လိုက်ကြာဆုံးလိုက်တက်ကြွလိုက်အောင်မြင်လိုက်အဲအသလူသွားတယ်အဲသွားနေတဲ့ကံတရားလမ်းကြောင်းတွေကိုကျွန်တော်တို့နက္ခတ်ပညာဘာသာရဘေးရင်ပညာရကံကြမ္မာပညာရတူတဲ့သွားပြီးစစ်ဆေးကြည့်မြင်နိုင်သလောက်မြင်ပါတယ်အဲမြင်ရတဲ့ကံတရားတွေကို900တာသမီတွေအတွက်ရှောင်ရဆောင်ရဟုတ်ကြပြီလားဖြစ်ပါတယ်ယခုဒီဇင်ဘာ22နဲ့28ကြာမှာ12ရာသီဘွားတွေကံတရားပြောပြမှာပဲဖြစ်ပါတယ်မေထုံရာသီဘွားတွေဆိုတာမေလ22နဲ့ဇွန်21ကြာမှာမွေးဖွားသူတွေဖြစ်တယ်ဒီရာသီဘွားတွေကယခု2022ဒီဇင်ဘာနောက်ဆုံးအပတ်မှာကံကောင်းတာပဲကာလကြာတန်တနေတဲ့အလုတ်ရာသူတိုးသွားတာမရှိရင်ရမရှိရင်တိုးမှာတခုဖွင့်ပြမယ်အဝေးအနီးကအဆက်အသွယ်ကောင်းနေရမယ်ဘဝပြောင်းနေရာပြောင်းအိမ်ပြောင်းတိုင်းပြည်ပြောင်းနေဖြစ်မယ်ရောင်းပောင်းထွက်ခွာတဲ့လိစ္ဆာအောင်မြင်မယ်ပေးရရရနေအောင်မြင်မယ်နေရာထိုင်ခင်းကိစ္စတွေအောင်မြင်မယ်မိသားစုပြဿနာလေးတွေတော့ရှိတယ်အမွေကိစ္စနေရာထိုင်ခင်းကိစ္စဆိုင်နေစီဘွားလုတ်တဲ့နေရာတွေမှာတက်တက်ကြီးအသက်လုတ်ကြီးစော်ကားခါတာအနိုင်ကျင့်ခါတာလာပြီးပိတ်ဆို့ခါတာဖယ်ရှားခါတာတွေကြုံမှုရှိတယ်။အဲလိုအခြေအနေမျိုးတွေမှာမိမိကတိခါစိတ်ရှိပြီးလိုက်ကိုပဲနိုင်မယ်အဆင်ပြေမယ်တိခါစိတ်ရှိမှုမရှိဘဲနဲ့တွားပြီးတော့ဒေါသနဲ့တုံ့ပြန်ရင်ထောင်မှာကျသွားဖို့ရှိတယ်။အဲလိုတစ်ချက်သတိထားဖို့လိုပါတယ်ကျန်တော့ကျမကြီးလူမှုရေးစီးပွားရေးချစ်သူနှလုံးသားအိမ်တော်ရေးကိစ္စနှစ်ကုန်ပိုင်းမှာတာတာယာနဲ့ဖြတ်ကျော်ပြီးခရီးတွေပျော်ရွှင်တာတွေဖျားဘူးတွေနိုင်ငံခြားကိစ္စတွေပညာရေးကိစ္စတွေအောင်မြင်သလိုလုပ်ငန်းရှင်ကြီးတွေဘဏ်ကိစ္စငွေကိစ္စတွေအဆင်ပြေသွားမယ့်ကာလရောင်းတရားတွေထွက်သွားမယ်ဆေးရည်ရလိမ့်မယ်969ဆိုတဲ့အတွဲလိုက်ထီထီထိုးပါပတ်လည်ထိုးပါကံကောင်းမှုဆိုရင်ဘုဒ္ဓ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 နဲ့ပရိစ္ဆေဘနေတိုင်းစိတ်ပါနေ့စဉ်နေတိုင်းအိမ်ရာဖရာမှာကစွန်းဥဒါမှမဟုတ်ရင်အာလူးကျော်အဲ့နှစ်မျိုးတရားတစ်မျိုးခုနှစ်ရက်ပြည့်အောင်လှူပါကစွန်းဥပြုတ်ပြုတ်ကြော်ကြော်နောက်ဆုံးမရရင်ကစွန်းရွက်ကြော်ကန်စွန်းပါဗျာနော်ကန်နေစွန်းအောင်ပြီးတော့မှအာလူးကျော်သူအာလူးနဲ့ပတ်သက်တာတွေလှူပေးပါငွေမဖြစ်မနေရမှလူဖြစ်မယ်ဆိုရင်တော့ငွေကြီးဆိုင်ရတယ်ခွေးခူငါငှက်ကနန်းလိတ်စင်သာမြင်းသာတိတ်တိတ်ချာချာလိုက်ကျွေးခုနှစ်ရက်ပြည့်အောင်နေ့တိုင်းကျွေးခုနှစ်ရက်ပြည့်ရင်ငွေကြီးဝင်လာတာတွေ့ရလိမ့်မယ်အားလုံးသောပြည်တွင်းပြည်ပမှဖြူလိုက်ဆိုင်ကိုကြီးရှုနေတဲ့ပရိသတ်ကြီးတွေဘေးကင်းရခင်အနယ်ခင်နေ့တည်းမင်္ဂလာနဲ့သူကံကောင်းခြင်းညာကောင်းခြင်းဘဝကောင်းခြင်းတွေကျူစွာရရှိပါစေလို့မေတ္တာပို့လိုက်ပါတယ်